မြန်မာမဟုတ်ဘူးမြန်မာဆိုလို့ရှိရင်စကိုင်းတိုင်းကခြေရွာတွေကိုမီးရှို့မလားငါကြိတ်ပြီကြိတ်ပြီခွေတိုင်းဝင်လာပြီမြန်မာစစ်စစ်ဆိုလို့ရှိရင်တော့မြန်မာစစ်စစ်ဆိုလို့ရှိရင်စကိုင်းတိုင်းမှာရှိနေတဲ့ရွာတွေခြေရွာတွေကိုမီးရှို့မလားပြက်စီးမလားနေတို့မြန်မာမဟုတ်ဘူးလူရုပ်မှအမျိုးတွေမှတ်ထားမြန်မာစစ်စစ်ဆိုလို့ရှိရင်ချင်းပြည်နဲ့ထန်တလန်တမျိုးလုံးကိုမီးပြကြတော့အောင်လုပ်မလားနေတို့မြန်မာလူမျိုးမဟုတ်လူရုပ်မှာအမျိုးအားလုံးပဲမင်္ဂလာပါခင်ဗျာညီနောင်လေးရှင်နေကနေကြိုဆိုပါတယ်ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးစီးရေးတိုက်ပွဲတဲ့တန်းတွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါတယ်ခင်ဗျာဒါကြောင့်မလို့ကျွန်တော်တို့ရဲ့ရှင်နေကို subscribe လေးပြုလုပ်ပေးဆောင်ရောက်အပြည့်ကြဖို့အတွက်တောင်းဆိုပါတယ်ခင်ဗျာကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာဟုတ်မှတ်တာလူရုပ်မှာအမျိုးအဖေမပေါ်အမေမပေါ်လူရုပ်မှာအမျိုးမှတ်တာဗမာမြန်မာလူမျိုးလာမပြောနဲ့မြန်မာသိခါကြတယ်မြန်မာလူမျိုးလာမပြောနဲ့မြန်မာသိခါကြတယ်နေတို့မှာမီးမပေါ်ဖားမပေါ်မွေးတဲ့အမျိုးတွေရှင်းတယ်နော်ကြားလားမြန်မာဆိုတဲ့စကားလာမပြောနဲ့ကြားလားမြန်မာဆိုတဲ့လာစကားမပြောနဲ့မြန်မာလူမျိုးမဟုတ်ဘူးမြန်မာလူမျိုးဆိုလို့ရှင်စကိုင်းတိုင်းမှာရှိနေတဲ့ခြေရွာတွေကိုမီးရှို့မလားဟမ်ရွှေဘုံမျိုးဈေးကိုမီးရှို့မလားကြောအေးအဲ့ဒါပဲမှတ်ထားစိတ်မခေါ်နဲ့နေလို့ရအဖေလည်းမပေါ်ဘူးအမေလည်းမပေါ်မျိုးမစစ်တယ်မှတ်တာအဖေလည်းမပေါ်ဘူးမျိုးမစစ်ဘူးအဲ့ဒါမှတ်ထားနေလို့မြန်မာလူမျိုးမဟုတ်ဘူးရှင်းတယ်နော်နေလို့မှာမျိုးရုံးမရှိတဲ့အမျိုးမြန်မာလူမျိုးနေတို့လက်ခံလာဆိုနေမလက်မခံဘာပဲကျမတို့ရဲ့ရွာလေးကိုမိလာရှို့ထားလို့ရှင်းတယ်နော်ရှင်းတယ်နော်အေးရှင်းတယ်နော်အနောက်တစ်ခါမှတ်ထားနေုံဒီလိုက်တဲ့ဘသူကခေါ်လာတာလဲပြောပါဦးနေုံဒီလိုက်တဲ့ဘသူကခေါ်လာတာလဲဒီလိုက်ပြီနေတို့ရက်ကွက်မဟုတ်ဘူးလေစာမဖတ်တတ်ဘူးလားနေုံဒီလိုက်တဲ့ကဘသူခေါ်လာတာလဲဒီလိုက်တဲ့ကလာပါလို့မင်းတို့ဘသူဖိတ်ထားလဲတရားဝင်ဖိတ်ထားလားဒီလိုက်တဲမှာလာပြီးကွန်မန့်မမလို့တရားဝင်ဖိတ်ထားလားတရားဝင်ဖိတ်ထားလားဒီလိုက်တဲမှာအခုလို့ကွန်မန့်ရေးဖို့အတွက်တရားဝင်ဘာသူခေါ်ထားသလဲမင်းတို့ကိုဟမ်ဘာသူခေါ်ထားလဲမင်းတို့မှရက်ွက်မရှိတော့ဘူးလားမင်းတို့ရက်ွက်ပြောင်းနေပြီရက်ွက်ပြောင်းနေပြီမင်းတို့မှရက်ွက်မရှိတော့ဘူးမင်းတို့အကြမ်းမစစ်ကောင်စီဘက်မှရက်ွက်မရှိတော့ဘူးလုံးဝပြောင်းနေပြီရက်ွက်ပြောင်းတဲ့အဖွဲနောက်ဆိုမင်းတို့တွေဒီမြန်မာနိုင်ငံမှာနေကြပါပြောင်းမဲ့အဖွဲနေကြပါပြောင်းမဲ့အဖွဲဒါအပွင့်လေးဆုံးပြောပြတာနေကြပါပြောင်းမဲ့အဖွဲအရှင်းဆုံးပြောပြတာလေဒါသူတို့ရက်ွက်လည်းမဟုတ်ဘူးဒါပြည်သူလူထုရဲ့ရက်ွက်နော်အခုဒီတည်းမှာမင်းတို့ကကွန်မန့်နေလာရေးအောင်နေလို့နောက်မှာပြည်သူဘယ်နှယောက်ပါလို့လဲဒါငါ live လေငါ live အောင်တော့မနေလို့ comment လာရရလေနေလိုက်အောင်မှာမဟုတ်ဘူးငါတို့ရုပ်တွေသေချာကြည့်စမ်းနေလို့ဘောမရက်ကွက်နဲ့လာဘူးလားငါတို့ရုပ်တွေကိုကြည့်ငါတို့ပြည်သူဘတ်တော်သားရုပ်တွေကိုကြည့်ငါတို့ပြည်သူဘတ်တော်သားတွေရုပ်တွေကိုသေချာကြည့်နော်မင်းတို့ရဲ့ရက်ကွက်ထဲကိုလာဘူးလားမင်းတို့နဲ့လာဆွေးနွေးဘူးလား comment တော့နော်လုံးဝတော့မမှတ်ဘူးကွန်မန့်တော့မမှတ်ဘူးမင်းတို့ရက်ွက်တဲ့မှာငါတို့ကွန်မန့်တော့မမှတ်ဘူးသဘောပေါက်လားဘာဖြစ်လို့လဲသိလား85ပြားတွေမို့လို့မင်းတို့ရက်ွက်တဲ့မှာ85ပြားတွေကြီးပဲစုနေတဲ့အတွက်ကြောင့်ငါတို့ကွန်မန့်လည်းလာမမှတ်ဘူးလာလည်းမဆွေးနေဘူးမင်းတို့မှရက်ွက်မရှိဘူးလားပြောလေမင်းတို့မှရက်ွက်မရှိဘူးလားမင်းတို့စကားစားတွေဘာမှရက်ွက်မရှိဘူးလားလို့ဟမ်ဘာလဲငါတို့ပြည်သူဘတ်တော်သားရဲ့ live အောက်မှာ comment လေးမန်းလိုက်ရမှာလူရဝင်တယ်လို့သတ်မှတ်နေရလားဟမ်ငါတို့ပြည်သူလူထုရဲ့ဘတ်တော်သားရဲ့ comment အောက်မှာမှ comment လေးမန်းရမှာလူရဝင်တယ်လို့ထင်နေရလားဟမ်ဒါအမှန်တရားပဲလေငါတို့ပြည်သူလူထုရဲ့ဘတ်တော်သားတွေရဲ့ live အောက်မှာမှကွန်မန့်မလိုက်ရမှာလူရဝင်တယ်လို့မင်းတို့ထင်နေရလားဟမ်
လူရဝင်တယ်လို့ထင်နေရလားမင်းတို့အတိုင်းဝိုင်းမင်းတို့လူရမသွင်းတော့ဘူးလားဟုတ်တယ်လေသူတို့ဘတ်တော်သားတွေကအတိုင်းလူဆိုတာသိရမယ်သူ့အတိုင်းဝိုင်းကို့အတိုင်းဝိုင်းရှိတယ်ဒါသူတို့အတိုင်းဝိုင်းမဟုတ်ဘူးလေဒါသူတို့အတိုင်းဝိုင်းမဟုတ်ဘူးလေမဟုတ်ဘူးငါတို့မင်းတို့ပြောချင်လို့ရှိရင်မင်းအွန်လိုင်းကိုလူစိတ်ပေါက်အောင်အရင်သွင်းလိုက်တော်ပါပါမလားကနော်ငါတို့ပြောချင်လားငါတို့ပြောချင်လို့ရှင်မင်းအွန်လိုင်းကိုကာကြီးခါခွေအရင်တင်ပေးလိုက်ရှင်းတယ်နော်ငါတို့ပြောချင်လားမင်းအွန်လိုင်းကိုကာကြီးခါခွေအရင်တင်ပေးငါတို့ပြောချင်လားမင်းအွန်လိုင်းကိုမင်းတို့ကိုယ်တိုင် ABCD အရင်တင်ပေးရှင်းရှင်းမယ်မင်းတို့မင်းအွန်လိုင်းကိုတရက်ကိုဈေး3ချိန်တိုက်နေတယ်မလားဈေး9ချိန်ထပ်တိုက်လိုက်အောင်ကြားနော်မင်းအောင်လိုင်းကိုအခုမင်းတို့တရက်ဈေး3ချိန်တိုက်ထားတယ်နော်နောက်ထပ်တရက်ကိုဈေး9ချိန်ပြန်တိုက်ပေးလိုက်သဘောပေါက်လားသဘောပေါက်လားဘယ်သဘောပေါက်လားအဲ့လိုမျိုးပြောလိုက်မှငါစစ်တပ်ကိုစိတ်မဝင်စားဘူးဆိုတော့အယူကွက်တွေလာမနေနဲ့เนาะအဲ့ဒါဆိုလို့ရှိရင်အဲ့ဒါဆိုလို့ရှိရင်လေတခါတည်းမင်းတို့ဘယ်မှာသွားနေမလဲဆိုလို့ရှိရင်ရွာသားကြီးမှာနေလို့သွားနေကြရွာသားကြီးကိုကြွားရွာသားကြီးကိုကြွားရတာယူကြွเนาะကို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 လူလို့အတိမတ်ပြုလို့ရှင်ကောမဆတ်မြင်းနဲ့เนาะကိုကိုကိုလူလို့တတ်မှတ်လို့ရှင်ကောမဆတ်မြင်းနဲ့เนาะနံပါတ်1တစ်ချက်နေဝင်လာတာရခိုင်နဲ့သူခွဲတယ်ရခိုင်နဲ့သူခွဲတယ်နေဝင်လာတဲ့အပေါက်ငါပြောပြမယ်เนาะနင်းအဲ့ဒီအမျိုးသမီးအဲ့ဒီအမျိုးသမီးလားမသိဘူးဒီ live ကိုဘယ်အပေါက်ကဝင်ခဲ့တာလဲမိဘညီကောင်တော်မများဒီနင်းငါရဲ့ live ကိုဝင်လာတာရခိုင်လူမျိုးကိုနင်းသည်ချနေပြီးဝင်လာတာနော်တဘောပေါက်လားကိုဝင်ခဲ့တဲ့အပေါက်ကိုကိုမတ်မိလားကိုခွေးတိုးအပေါက်ကဝင်ခဲ့တဲ့အပေါက်ကိုပြန်မတ်မိလားပြန်မတ်မိလားဟေးနင်းဒီ live ကိုဝင်လာတာခွေးတိုးပေါက်လေရခိုင်နဲ့သွေးထိုးပြီးတော့မှသွေးခွဲပြီးဝင်ခဲ့တဲ့ခွေးတို့ပေါက်နင်းဝင်ခဲ့တဲ့အပေါက်နင်းပြန်မတ်မိလားအဲ့နင်းဝင်ခဲ့တဲ့အဲ့ဒီခွေးတို့ပေါက်ကနင်းပြန်ထွက်သွားโอเคနော်နင်းဝင်ခဲ့တဲ့ခွေးတို့ပေါက်လေမတ်မိလားမမတ်မိတော့မလားနင်းဝင်ခဲ့တဲ့ရခိုင်လူမျိုးကိုနင်းသွေးခွဲခဲ့တဲ့ခွေးတို့ပေါက်အပေါက်နင်းပြန်ထွက်သွားအဲ့ရနေပြန်ထွက်သွားအခုမှသူတော်ကောင်းလာမလုံးနဲ့တော့ဂရုံတုံးပေးလိုက်မယ်မေတီလာရှင်ဝေးပေးလိုက်မယ်သွားနော်အခုမှဇွတ်သူတော်ကောင်းလာမလုံးနဲ့အခုမှကျမသည်သူတော်ကောင်းလာမလုံးနဲ့ဂရုံတုံပြီးတော့မှတခါလေးပဲမောင်ဘုံမေ့သွားအောင်ဂရုံတုံပြီးတော့မှတော်တဲ့ကိုလွတ်ပေးလိုက်မယ်ကြားလားအခုမှကျမပြည်သူဘက်တော်သားလေးဘာဖြစ်ညာဖြစ်နေနေမလဲကောမန့်ရေးရတာမရှက်ဘူးလားကောမန့်ရေးရတာမရှက်ဘူးလားဘာလဲငါ့ရဲ့ live အောက်မှာကောမန့်ရေးရမှခုံယူနေရလားမဟုတ်လေငါတို့ရဲ့ live အောက်မှာ comment ရေးရတာကိုနေတော့ဂုံယူနေရလားလို့ဟမ်ငါရဲ့ live အောက်မှာ comment ရေးရတာကိုဂုံယူနေရလားဟုတ်လားဟုတ်လားဘာလဲနေတို့ရဲ့ account နေငါတို့ဝင်ကြည့်ဖို့အတွက်အချိန်မအောင်85ပြား account နေစိတ်ဝင်စားအောင်နေတို့ account နေလာမကြော်ညာနဲ့လေနေတို့မှနေတို့မှနေတို့ဖွင့်လာတာနေတို့အကောင့်နဲ့နေတို့ live လွှင့်လို့ရတယ်လေ။ဘာဖြစ်လို့မလွှင့်လာ။ဟမ်။နေတို့အကောင့်နဲ့နေတို့ live လွှင့်လို့ရတယ်လေ။ကိုယ်အကောင့်နဲ့ကိုယ်သွား live လွှင့်ကြလေ။ဘာလဲ။နေတို့ live လွှင့်လို့ရှင်လူမကြည့်ဘူးလား။ဟမ်။နေတို့တွေ live လွှင့်လို့ရှင်လူမကြည့်ဘူးမလား။အဲ့ဒါသက်သေပဲမှတ်ထား။ Okay ။အဲ့တော့နေတို့ live လွှင့်လို့ရှင်လူမကြည့်ဘူး။အဲ့ဒါပဲမှတ်တာပြည်သူထောက်ခံမှုလည်းမရဘူးနေလို့ live လွှင့်လို့ရှိရင်နေလို့၄၅6ရောက်နဲ့တိုင်ပတ်နေတာဟုတ်တယ်ဟုတ်အဲ့ဒါပဲမှတ်တာအမလေးအောက်မှာလာပြီးပောက်ကွင်းနေလာပြီးလာလောင်နေဟုတ်လားလောင်လိုက်နော်ကိုဝင်ခဲ့တဲ့အပေါက်ကဒီ live ကိုဝင်လာတာနံပါတ်1တစ်ချက်ရခိုင်လူမျိုးနဲ့သူခွဲပြီးဝင်လာတယ်နံပါတ်1တစ်ချက်ရခိုင်လူမျိုးနဲ့ကောင်းကောင်းသူခွဲတယ်နော်မြန်မာနိုင်ငံပထဝီမတင်ခဲ့တဲ့ကောင်อ่ะနော်မြန်မာနိုင်ငံပထဝီမတင်ခဲ့တဲ့ကောင်မှတ်ထားအဲ့ကောင်နော်မြန်ပထဝီမာလေးဘဲဥတော်ကွင်းမှာမဟုတ်သီးလားနော်အနိုးဘာမှမဆိုင်ဘူး
မင်းပထဝီမှာမင်းဘဲပထဝီစာဖြေလို့ရှင်မင်းဘဲဥတော်ကွဲမှာမဟုတ်ဘာပြောလဲတလားပထဝီဖြေလို့ရှင်ရခိုင်ဆိုတာနေမဖြေတဲ့အတွက်ကြောင့်ဘဲဥမကွဲဘူးကြွားဟုတ်ကဲ့ဟုတ်တယ်ဟုတ်အာရန်တမတမပြောနဲ့တဲ့မင်းရောက်ကောက်ကိုပို့ပေးမယ်ချောင်းโอเคတို့ချောင်းတော့ခဲတော့အဲ့ဒီတော့နောက်ဆုံးကြတော့ဗာလဲပထဝီတောင်ဖြေရင်တော့မဘဲဥမကွဲဘူးမှတ်ကြရောနော်အာပထဝီတောင်ဖြေရင်တော့မဘဲဥမကွဲတဲ့ရက်ွက်